မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ February 23ရက်နေ့အတန်းအတွက်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီကဖမ်းထားတဲ့တန်ဖြူစီရက်ကရဲသားတွေတဲက9ယောက်ကိုနှစ်ရှည်ထောင်ဒဏ်တွေချမှတ်လိုက်ပါတယ်။ဖေခုံမျိုးဟာအန္တရာယ်ရှိနေစေဖြစ်တာကြောင့်ဒေသခံတွေအိမ်မပြန်ကြသေးဘူး။ကာကွယ်ရေးတပ်ဖွဲ့တွေကသတိပေးလိုက်ပါတယ်။သတင်းလောကတွေထဲမှာတော့ရမ်းမြေကိုစစ်ကူလာတဲ့ဇက်သင်းမော်တစည်းကိုရခိုင်တပ်တော် AA ကတိုက်ခိုက်တာကြောင့်မိခိုးတွေထွက်ပြီးနောက်ပြန်လှည့်သွားတဲ့အကြောင်းသတင်းပေးပို့ချက်တိုက်ပွဲတွေကြောင့်ရွှေမော်ကထွက်ပြေးလာတဲ့အလုသမား14ယောက်ကိုစစ်ကောင်စီကဖမ်းဆီးသွားတဲ့အောင်တဲ့ရင်ပေးပို့ချက်နဲ့စစ်မှုမထမ်းမနေရဥပဒေအပေါ်စစ်တပ်ထဲကစစ်သားတွေနဲ့နန်းစီဒီယံဝန်ထမ်းတွေကဘာတွေစိုးရိမ်နေကြပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဝန်ပြင်းနဲ့တန်ဖြူဆဲမြို့မှာစစ်ကောင်စီတပ်ဖမ်းဆီးထားတဲ့သူတွေထဲကအမျိုးသား9ယောက်နဲ့အမျိုးသမီး3ယောက်ကိုနှစ်ရှည်ထောင်ဒဏ်တွေအတီးတီးချမှတ်လိုက်ပါတယ်။ပြီးခဲ့တဲ့နှစ်ကုန်ပိုင်းကတန်ဖြူဆဲမြို့မှာဗီတုကာကွယ်ရေးတပ်ဖွဲ့ဝင်ဦးမြတ်တန်းဖမ်းဆီးခံရပြီးတဲ့နောက်ဒေသခံ60နီးပါးကိုစစ်ကောင်စီတပ်ဟာ PDF နဲ့ဆက်ဆက်ပတ်သက်တဲ့ဆိုတဲ့စုဆွဲချက်တွေနဲ့ဖမ်းဆီးခဲ့တာဖြစ်ပါတယ်။အဲ့ဒီထဲကနှစ်ယောက်ကိုအကြမ်းဖက်ပုံမှန်တွေနဲ့ထောင်ဒဏ်10နှစ်စီအမျိုးသမီး3ယောက်ကိုထောင်ဒဏ်10နှစ်စီကိုဝါ3နဲ့ကိုကြက်ခုတ်အပါဝင်3ယောက်ကိုတော့ထောင်ဒဏ်10နှစ်စီအခုလအတွင်းအမိန့်ချမှတ်လိုက်တာဖြစ်တယ်လို့နင်းဆက်သူတွေကပြောပါတယ်ဒေသခံတွေရဲ့ပြောပြချက်အရစစ်ကောင်စီတပ်ဟာဖမ်းဆီးထားတဲ့သူတွေမှာအယောက်30လောက်ပဲပြန်လို့ပေးခဲ့ပေမဲ့ကျန်တဲ့30နီးပါးကိုတော့အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေတွေအပြင်ရစတက်ကြီးဥပဒေပုံမှန်9305ကတွေနဲ့အမှုဖွင့်စစ်ဆေးနေတယ်လို့လည်းဆိုပါတယ်ချမ်းပြည်နယ်တောင်ပိုင်းဖက်ခုံမြို့ပေါ်မှာနေ့စဉ်နဲ့အများနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်နေစေမို့လို့စိုးရိမ်နေရတဲ့အခြေအနေတွေကြောင့်ဒေသခံတွေအနေနဲ့နေရက်ကိုမပြန်ကြသေးဘူးတော်လှန်ရေးတပ်ဖွဲ့တွေကတိုက်တွန်းလိုက်ပါတယ်လုံခြုံရေးကိုပဲအဓိကဦးစားပေးပြီးမြို့ရဲကိုပြန်မဝင်ကြသေးဘူးပြည်သူတွေကိုအသိပေးခြင်းနဲ့လို့ကရင်အမျိုးသားများကာကွယ်ရေးတပ် KNDF ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတယောက်ကကနရာဝတီ Time ကိုပြောပါတယ်တိုက်ပွဲဖြစ်ပွားမှုကပြင်းထန်တဲ့အခြေအနေမျိုးမဟုတ်ပေမဲ့နှစ်ဖက်ထိတွေ့မှုတွေကတော့နေ့စဉ်နဲ့အများရှိနေတယ်လို့တော်လှန်ရေးတပ်ဖွဲ့တွေကပြောပါတယ်။ဒါအပြင်စစ်ကောင်စီဟာလှုပ်ရှားမှုတစုံတစ်ခုတွေ့ရှိတာနဲ့လက်နက်ကြီးတွေနဲ့ပစ်ခတ်တာတွေအပြင်လေကြောင်း drone ဘုံသီးတွေနဲ့လိုက်ကျဲတာတွေလုပ်နေတယ်လို့တော်လှန်ရေးတပ်ဖွဲ့တွေကဆိုပါတယ်။စစ်မှုထမ်းဖို့စီယုံတဲ့စာရွက်တွေကိုမွန်ပြည်နယ်တထုံခရိုင်အတွင်းလူစီကားတဲ့နေရာတွေမှာစစ်ကောင်စီကဖြန့်ဝေနေတယ်လို့တထုံနေရခံတွေကပြောပါတယ်။တထုံခရိုင်အတွင်းရှီမြုပ်နယ်တွေမှာစစ်ကောင်စီတပ်ကစစ်မှုထမ်းဖို့စီယုံတဲ့စာရွက်တွေကိုလိုက်လံဖြန့်ဝေမှုတွေလုပ်နေတာလို့ဒေသခံတယောက်ကပြောပါတယ်ဖြေဖွဲလာဒုတိယပတ်ကစပြီးရင်းနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေမော်လမြိုင်မြို့နယ်မှုတုံမြို့နယ်တံဖြူဆဲမြို့နယ်နဲ့ချောင်းဆုံမြို့နယ်တို့တွေအတွင်လူသွားလူလာများတဲ့နေရာတွေအပြင်သွားလာနေတဲ့ကားတွေဗီဒူတွေကိုစစ်မှုထမ်းဖို့စီယုံတဲ့စာရွက်တွေကိုလိုက်ပေးနေတယ်လို့မော်လမြိုင်မြို့ခံအမျိုးသားတယောက်ကပြောပါတယ်ရှမ်းပြည်တောင်ကြီးမြို့ကနေစီဆိုင်မြို့ကိုကားနဲ့သွားတဲ့အမျိုးသမီး2ယောက်အပါဝဲလူငယ်3ယောက်ဟာပျောက်ဆုံးနေပါတယ်ရန်ကုန်မြို့မှာဂျပန်ဘာသာစကားသင်တန်းတွတ်တက်ခဲ့တဲ့လူငယ်အမျိုးသား1ယောက်နဲ့အမျိုးသမီး2ယောက်တို့ဟာစီဆိုင်မြို့နယ်ဟိုခဲကရမ်းရွာမှာရှိတဲ့အိမ်ကိုပြန်မယ်ဆိုပြီးဖေဖော်ဝါရီ16ရက်နေ့ကရန်ကုန်ကနေထွက်လာကြတာဖြစ်ပါတယ်။တောင်ကြီးကိုရောက်တဲ့အထိအဆက်အသွယ်ရခဲ့ပေမဲ့အဲ့ဒီနောက်ပိုင်းကဆလို့ဒီနေ့အချိန်ထိအဆက်အသွယ်မရတော့ပဲပျောက်ဆုံးနေတာဖြစ်ပါတယ်။ဒီလူငယ်3ယောက်ကိုစစ်ကောင်စီလက်အောက်ခံပို့အုပ်ပြည်သူစစ် PNO အဖွဲ့ကဖမ်းဆီးသွားတယ်လို့မိသားစုဝင်တယောက်ကပြောပေမဲ့ရှမ်းတန်တော်စင်အနေနဲ့တော့တရားအတည်ပြုချက်မရရှိသေးပါဘူးရှင်။ပင်လေပြင်ကိုတိကအာကိုပြီးအသက်မွေးဝမ်းကြောင်ပြုတဲ့ဒေသခံရခိုင်ပြည်သူတွေကိုအကြီးအကျယ်အခက်ခဲဖြစ်စေတဲ့ငားမဖမ်းရအမိန့်ကိုစစ်ကောင်စီကကြောက်ဖြူမြို့မှာနောက်ထပ်နလသိုးမြင့်ထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာကြောက်ဖြူမြို့နယ်မြို့နယ်ထိဆက်နေတဲ့ပင်လေပင်မြစ်ကမ်းတလျှောက်ကရွာတွေနေရာတွေအပြင်မြို့နယ်ထိဆက်နေတဲ့ကမ်းခြေဒေသတွေတန်စင်းမြစ်ထဲကကမ်းခြေနေရာတွေနဲ့ရ
ရေနံမိတ်တွေထဲဘဒူးမငားမဖမ်းရလို့ရေးသားထားတာပါအဲ့ဒီထုတ်ပြန်ချက်ထဲမှာဘဒူးမဆိုအမိတ်တဆုံတရားမရှိဘဲ24နာရီကာလပတ်လုံးငားမဖမ်းရလို့ဖော်ပြထားပါတယ်ငားမဖမ်းရတဲ့အပြင်ကံဝင်ငားဖမ်းလေတွေပြက်တန်းသွားလာတာမျိုးကန်းကတ်တာမျိုးတွေလည်းမလုပ်ရဘူးလို့ဆိုပါတယ်ဒီဓာမီချက်အမင်းကိုမပြက်မကွက်လိုက်နာကြဖို့နဲ့ဖောက်ပြက်မှုကျူးလွန်ရင်ဒီစဲဥပရေရအေးယူတွားမယ်လို့လည်းဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးတော့မှာပါရခိုင်ပြည်ရံပြဲမြို့ကိုစစ်ကူလာတဲ့စစ်ကောင်စီရဲ့ဇက်နေဗီကိုရခိုင်တပ်တော် AA ကပြစ်ခတ်တိုက်ခိုက်ခဲ့လို့မိโกလုံးတွေထွက်ပြီးလက်ပြန်သွားတယ်လို့ဆိုပါတယ်ဖြစ်စဉ်အသေးစိတ်ကိုတော့နရင်ဂျရာအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ကလင်တောင်မြစ်ချောင်းပြည်ဆောင်ကြီးကြေးရွာအနားမှာစစ်ကူလာတဲ့ဇက်နေဗီနဲ့ရခိုင်တပ်တော် AA တို့ကြားပေါ်တူနေညနေပိုင်းကအပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားခဲ့တာပါနေပြည်တော်ကလက်နက်ကြီးလက်နက်ငယ်ပြစ်ခတ်ခဲ့ပြီးပောက်ကွဲတံတွေကိုလည်းကြားခဲ့ရတယ်လို့ရန်ပြည်မြို့ခံတယောက်ကပြောပါတယ်။ပရရှင်ကြီးကလင်တောင်းမရကောင်ပရရှင်ရှိနေနေပြည်ရဲ့ပရရှင်ဖေးကနေပြည်ရဲ့လင်းနေလင်းနေရှိပတ်တံကရနီရပါရဲ့တပ်ပွဲဖြစ်ပွားနေချိန်မှာပဲစစ်ကောင်စီကစစ်လျင်တွေနဲ့လေကြောင်းပစ်ကူတွေပြုတ်လုခဲ့ကရန်ပြည်မြို့ရဲကိုလည်းဘုံအကြိမ်ကြိမ်ကျေးရှာပြီးမြို့ကိုအစုံကုန်ဖျက်ဆီးဖို့ကြိုးပမ်းလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောကြပါတယ်တနာဟီလောက်နှစ်ဖက်တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးတဲ့နောက်အေအေကပြစ်ခတ်တဲ့လက်နက်ကြီးကြီးတွေထိမှန်ကညစင်နာရီခွဲလောက်မှာတော့ဇက်နေဘီကမိခိုးလုံးတွေထွက်ပြီးလှစ်ပြန်သွားတယ်လို့အေအေနဲ့နေဆက်သူတယောက်ကပြောပါတယ်။ကလင်တော်မရစ်ကွန်ဖရီဂတ်တက်ခိုင်းနေပြာဆိုတော့ကျွန်တော်တို့တန်ရှုံကအထင်းနှခန့်ကိုလူတင်းဖွဲ့လာတဲ့အတွက်ကြောင့်ねကျွန်တော်တို့ဒီတက်တို့ကလူတင်းနဲ့ထိတွေ့တက်ခွေထွက်ပွဲလက်ပါတယ်။ညကရမှာနေဘီကတို့မိခိုးတွေထွက်ပြီးအော်ဆင်ဘီလာရေးဆိုပြီးတရင်တခုလေးထဲရထပါတယ်မြို့ထဲကနေပြီးကဝိုင်းတွေးနှက်စီလို့တောင်ယူဆလာရပါရဲ့အတန်းကနှစ်ခုကရနေရပါရင်ရာဇင်းကြီးကဖတ်ဖတ်လို့မရလို့ပါဒီကရမ်းမမျိုးထဲကိုခောက်ပက်ခနိုင်ပက်ပုံပြီးတင်တခါရှာကလင်းကခေါလုံးခနိုင်လုံးဒီရှာပြီးကဝေးပြန်နေပါတယ်အခုလေးတို့ဆက်လက်ပြန်ဝေးနေပါတယ်ရမ်းမြမျိုးမှာစစ်ကောင်စီတပ်ကအထိနာနေတာကြောင့်အင်းအားထပ်ဖြည့်ဖို့စူးစမ်းနေတာဖြစ်ပြီးတော့လေးကျောင်းအများဆုံးအုံပြူကအေးအေးလက်ထဲကိုရံပြင်းမျိုးမကြောက်စေဖို့အတွက်အပြင်းထန်ခုခံနေတာလေးဖြစ်ပါတယ်။ရခိုင်မှာဖေဖော်ဝါရီလ9ရက်နေ့ကနေ17ရက်နေ့အထိ6ရက်တာရေးကျောင်းတိုက်ပွဲအတွင်းမှာစစ်ကောင်စီရဲ့စစ်သင်္ဘော3စီးနဲ့ဇက်သံဘော2စီးစုစုပေါင်း5စီးကိုရခိုင်တပ်တော်အေးအေးကတိုက်ခိုက်ရှင်မုန်းနိုင်ခဲ့ပြီးတော့တခြားသောရေးတဲ့သင်္ဘော4စီးကိုလည်းခုံမောင်းလို့မရနိုင်တဲ့အထိပျက်စီးသွားအောင်အေးအေးကတိုက်ခိုက်နိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ကချင်ပြည်နယ်မန်စီမြို့နယ်တွေကတိုက်ပွဲတွေကြောင့်ဗမော်ကိုထွက်ပြေးလာတဲ့ရွှေမော်ကအလုတ်သမား14ယောက်ကိုစစ်ကောင်စီကဗမော်မြို့အဝယ်စီဟဲရွာ9မိုင်ဂိတ်မှာဖမ်းဆီးခေါ်ဆောင်သွားတယ်လို့ဗမော်ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့ချင်းတဲ့ရင်ဌာနကဘူဘူဝါတရင်ပိတ်ပို့ထားပါတယ်။ဖန်စီခံရတဲ့အယတ္တ14ယောက်ဟာပြီးခဲ့တဲ့ February 16ရက်နေ့စီခန်းကြီးစခန်းသိမ်းတိုက်ပွဲတွင်စစ်တပ်ရဲ့လေကြောင်းပစ်ခတ်တိုက်ခိုက်မှုတွေကြောင့်စီခန်းကြီးရွာရဲ့တစ်ဖက်ကမ်းရွာမှာရှိတဲ့ပန်တန်းရွာရွှေစင်တောကနေဗမုံမြို့ဘက်ထွက်ပြေးတိမ်းရှောင်လာချိန်ဖန်စီခံလိုက်ရတာဖြစ်တယ်လို့ဗမုံမြို့တိသားခံတယောက်ကခင်ကြီးကိုပြောပါတယ်။ပန်တန်းရွာရဲ့စီခန်းကြီးရဲ့တစ်ဖက်ကမ်းကပန်တန်းရွာကရွှေစင်တောကပြေးလာတဲ့ဆယ်လေးရောက်အဖွဲ့မှာသူတို့ဆိုင်ကယ်တွေကိုမန်တာနာကတနေရာမှာအထားပါလိုက်မယ်။ကားနဲ့တက်လိုက်လာတာ။ဗမော်မြို့အဝင်စီဟဲရွာ9မိုင်9မိုင်လောက်ရှိတဲ့စီဟဲရွာဂိတ်မှာအဲ့ဒါဆွဲချိုင်မှာဖမ်းတက်လိုက်ရော။ဖမ်းစီခံရသူတွေဟာအသက်16ကနေ40ဝန်းကျင်ရှိတဲ့သူတွေဖြစ်ပြီးတော့ပန်တန်းရွာငအိုးစီကောမအူပင်ပြကြောင်းကျေးရွာဒေသခံတွေဖြစ်ကြတယ်လို့သိရပါတယ်။ဒီဖန်ခံရသူတွေထဲကအမျိုးတော်ဆက်သူတွေဟာနမည်စင်းနဲ့တကွတက်ဆိုင်တဲ့ဗျူဟာမိုးတွေစီကိုဖန်စီထားတဲ့အယက်သားတွေအလုံးလွတ်ပေးဖို့ပြောဆိုထားပေမဲ့လက်ရှိချိန်ထိအကြောင်းတစုံတရာမကြရှိရသေးဘူးလို့ဆိုပါတယ်။ဖေဖော်ဝါရီလ16ရက်နေ့မန်စီမြို့နယ်စီခန်းကြီးစခန်းကိုကချင်လူလက်ရေးတပ်မတော်ခင်အင်းကချင်ပြည်သူ့ကာကွယ်ရေးတပ် KPDF တပ်တွေကပူးပေါင်းတိုက်ခိုက်သိမ်းပိုက်ချိန်စီခန်းရွာနီးပတ်ဝန်းကျင်မှာရှိတဲ့ကျေးရွာနေပြည်သူတွေဟာဘေးလူရပုံပုံမျိုးဘက်ကိုအများပိုင်းထွက်ပြေးတိမ်းရှောင်လာကြတာဖြစ်ပါတယ်။ဒီထွက်ပြေးတိမ်းရှောင်လာတဲ့သူတွေကိုစစ်တပ်ကလမ်းခွလမ်းမှာဖမ်းဆီးလိုက်တာအပြင်မြို့ဝင်9မိုင်ကိမှာဖမ်းဆီးခံရတာတွေရှိတာကြောင့်
ဖန်စီခံရတဲ့သူအယောက်50ဝန်းကျင်ရှိနိုင်တယ်လို့စစ်ဆောင်ဒေတာခန့်တယောက်ကပြောပါတယ်။ဒါပေမဲ့ဖန်စီခံရတဲ့စည်ရင်အသေးစိတ်ကိုတော့ခင်ကြီးအနေနဲ့အတိအချအတိပြုနိုင်ခြင်းမရှိသေးပါဘူး။ဒါပြင်ဗမော်မြို့အဝင်9မိုင်ကိတ်မှာဖေဖော်ဝါရီလ10ရက်နေ့စစ်တပ်ကစစ်မှုထမ်းဥပဒေထုတ်ပြန်လိုက်တဲ့နောက်စစ်တပ်ကဖန်စီတာတွေစက်တိုက်လုပ်နေပြီးတော့ပြီးခဲ့တဲ့ဖေဖော်ဝါရီလ18ရက်နေ့မှာလဲရခိုင်ပြည်နယ်ကမောင်တားဟိန်အသက်28နှစ်ကလည်းစီဟဲ9မိုင်ကိတ်မှာဖမ်းခံခဲ့ရပြီးလက်ရှိချိန်ထိပါအကြောင်းမှမကြားရသေးဘူးလို့ဆိုပါတယ်တို့ကလည်းညပြည်တော်လို့တော့ပြောတာပဲနော်ညပြည်တော်ကသူကပါလဲဆိုတော့ရခိုင်နဲ့နာမည်ဘလူဘလူပေါ့လေသူကလည်းအဲ့ဒီညမှာညပြည်တော်ကလည်းသူကြည့်ပြီးမှအလုပ်တလုပ်မယ်ဆိုမှလာတော့ဒီအဲ့ဒီခုနပြောတဲ့စီဟဲခိတ်မှာပဲသူလည်းဆွဲချရင်မှဘလူမဆက်တယ်လို့လည်းမရရှာလို့မရအဲ့ဒါလေးကိုကူပေးပါဦးအဲ့ဒီတင်းလေးဒီမှာရှိလဲပါလဲညာလဲပေါ့လေနော်အဲ့ဒါမနေ့တော့အတူနဲ့ဆိုင်နေအဲ့ဒီအဲ့တော့သူတို့ကအခုနှစ်ပါးနဲ့ဆက်ပြီးမှအဲ့ဒါလေးကူညီပေးပါတော့ဓာတ်ပုံလေးနဲ့ပို့ခဲ့တာလက်ရှိဗမော်ခရိုင်မန်စီမြို့နယ်မှာရှိတဲ့စစ်တပ်စခန်းတွေကို KIA KPDF ပူးပေါင်းတပ်တွေကဒီနေ့နှစ်ဆန်းပိုင်းကနေထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးတော့တလကျော်အတွင်းရှမ်းကချင်ဆက်မှာရှိတဲ့မဘိမြို့အပါအဝင်မန်ဝင်းကြီးအထိုင်တပ်စခန်းမန်စီမြို့နယ်ထက်ကပလောင်တင်စာတပ်စခန်းကန်ထိတ်တက်စကန်အပါအဝင်နှစ်ပေါင်း50ကျော်ရှိတဲ့စီခန်းကြီးစခန်းကိုလည်းတိုက်ခိုက်သိမ်းပိုက်ရရှိထားပြီးဖြစ်ပါတယ်။နှစ်ဖက်ထိတွေ့တိုက်ပွဲတွင်အရက်သားတွေထိခိုက်သေးဆုံးတာအပြင်ကြေးရွာနေပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်လာခြင်းခုလိုထပ်ပြေးဖမ်းဆီးခံရတာလည်းဖြစ်ပါတယ်။စစ်မှုရန်ဥပဒေကြောင့်စစ်ကောင်စီဩဇာခံတပ်တွင်းနဲ့စစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေကြတဲ့နန်း CDM အတိုင်းဝိုင်းကြားမှာတော့ဝေဖန်မှုတွေရှိနေတယ်လို့တပ်တွင်းနဲ့နှိဆက်သူတွေကတံလွင်ထိုင်းမှုကိုပြောကြပါတယ်။အသေးစိတ်ကိုတော့ချီလီယာတင်ဆက်ပေးထားပါတယ်ရှင်။လာမယ့်ဧပြီလမှာစတင်မယ်စစ်မှုရန်ဥပဒေမှာအသက်16နှစ်ကနေ35နှစ်အတွင်းရှိတဲ့အမျိုးသားတွေကိုရွေးချယ်သွားမှာဖြစ်ပြီးတပ်မတော်သားတွေရဲ့တာသမီတွေကိုလည်းရွေးချယ်သွားမှာဖြစ်တယ်လို့အသိပေးထားတာပါ။အဲ့လိုအခြေအနေတွေကြောင့်စစ်ကောင်စီတပ်တွင်းကယာရုလေလက်လောက်ရှိသူတွေရဲ့တာသမီတချို့ဟာနိုင်ငံသားကိုတိတ်တဆိတ်ထွက်ခွာရာတွေရှိနေတယ်လို့တပ်တွင်းသတင်းပေးတွေကဆိုပါတယ်။အရာရှိတွေရဲ့မိသားစုဝင်တွေဘက်ကနိုင်ငံသားကိုတင်းရှောင်နေပေမဲ့အောက်ခြေစစ်သားတွေရဲ့မိသားစုတွေကတော့တန်းတူမတင်းရှောင်နိုင်တဲ့အခြေအနေနဲ့ပတ်သက်ပြီးမကျေနပ်မှုတွေရှိနေတယ်လို့မိမိရင်ခွင်အဖွဲ့မှတပ်တွင်းသတင်းပေးတွေနဲ့နှီးဆက်သူတူကပြောပါတယ်။နည်းနည်းအဆင်မြင့်တဲ့သူတွေရဲ့တာသမီတွေကတော့နိုင်ငံသားတွေကိုpassport တွေနဲ့shopping တို့ကျောင်းတို့ကျန်းမာရေးတို့ပြပြီးတော့ထွက်နေကြတယ်ပေါ့နော်အဲ့ဒါတွေကထွက်နေတယ်ဒီနေဆက်မှာတောင်းဝင်ကြတဲ့ဒီလူတွေဥမာတဝဲဘက်တို့ပါဆိုကောတောင်းရနှောင်းဘက်ကနေနေပြီးတော့ထိုင်းနိုင်ငံဘက်ကိုထွက်နေတာတွေရှိတယ်ပေါ့နော်အဲ့လိုမျိုးတွေပေါ့အဲ့ဒီတရားတွေကလည်းကူးပြီးတော့ထွက်ကြတာတွေရှိတယ်ဒါပေမဲ့ခုနလိုပြည်မာထဲမှာရှိနေတဲ့စစ်မှုရန်တွေကတော့နော်စစ်မှုရန်တွေကတော့သူကဘလို့ဖြစ်လဲဆိုတော့သူတို့ကြတော့ထွက်လို့မရဘူးသူတို့သားသမီးတွေကလည်းထွက်လို့မရတဲ့အခြေအနေမျိုးတွေရှိတယ်။အဲ့ဒီအပေါ်မှာသူတို့ဒီမိသားစုတွေရဲ့မကျေနပ်တဲ့နေလဲကျွန်တော်တို့ကြားရတယ်ပေါ့။ရှမ်းမြောက်တိုက်ပွဲမှာတေဆုံးသွားတဲ့စစ်ကောင်စီတပ်သား2ရဲ့ဇနီးဟာတပ်ကနှင်ထုတ်ခံထားရတယ်လို့အကျိုးခံစားခွင့်တွေလည်းမရရှိပေမယ့်သူ့ရဲ့သားကိုစစ်တပ်ကတာဝန်ထမ်းဆောင်ဖို့ပြန်ခေါ်မှာစိုးရိမ်နေရတယ်လို့နှီးဆက်သူတွေကပြောပါတယ်။အခုလိုစစ်တပ်အတွင်းမှာစိုးရိမ်မှုတွေဝေဖန်မှုတွေမြင့်တက်တာအပြင်စစ်ကောင်စီအလိုကျတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေဟာလည်းသူတို့ရဲ့သားသမီးတွေစစ်မှုထမ်းရာမှာစိုးရိမ်နေကြတယ်လို့သိရပါတယ်စစ်ကောင်စီကျန်းမာရေးဌာနမှာတာဝန်ထမ်းဆောင်နေစေဖြစ်တဲ့နန်းစီဒီအမ်ဝန်ထမ်းတူကတော့သူ့ရဲ့သမီးဖြစ်သူကိုတိုင်းရင်းသားလက်နက်ကိုင်တွေစုမိုးထားတဲ့လွမြောက်နေမြေတစ်ခုကိုပို့ဆောင်ခွင့်ရဖို့ဆက်သွယ်တာတွေရှိလာတယ်လို့ဗိုလ်ကြီးဟောင်းနေမျိုးစင်ကပြောပါတယ်သူတို့သားသမီးတွေကိုတော့ဒီစစ်ကြုံအဖြစ်ကိုဖြစ်မခံလို့ကြဘူးပေါ့နန်းစီရီယန်တွေရောစစ်တီတွေရောပေါ့အဲ့တော့ဘာဖြစ်သူတို့သားသမီးတွေကိုတော့လွတ်အောင်ရုန်းထွက်ဖို့သူတို့ကြိုးစားကြနေကြတာကိုကြားရတယ်ကျွန်တော်အခုချိန်လာတဲ့အချိန်မှာဆိုရင်စစ်သားတွေရဲ့အရာရှိတွေသားသမီးတွေရောအဲ့ဒီဝန်ထမ်းပေါ့ရပ်ဖက်အရာရှိကြီးတွေသားသမီးတွေရောပါတယ်ပေါ့နော်လက်ရှိမှာတော့ပြည်သူစစ်မှုထမ်းဥပဒေနဲ့အကျုံးဝင်သူ73တန်းရှိနေပြီးအဲ့ဒီထဲမှာအမျိုးသား6တန်းကျော်နဲ့အမျိုးသမီး9တန်းနီးပါးရှိနေတယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်သူတေသနာအဖွဲ့အစည်းတစ်ခုဖြစ်တဲ့ ISP မြန်မာကတော့ပြည်သူ့စစ်မှုထမ်းဥပဒေကြောင့်နိုင်ငံရဲ့ဖြစ်ထွန်းမှုလမ်းကြောင်းတစ်ခုလုံးမျိုးစံနဲ့ချီအနုလက္ခဏာအရွေဖြစ်သွားနိုင်ခြင်းရှိတယ်လို့သုံးသပ်ထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။